ကြည့်ပါဒီမှာကြည့်သူ object တွေအားလုံးကို highlight ဟွာလေးနဲ့ display ပြရတယ်တစ်ချက်နှိပ်လိုက်တာနဲ့သူကဆက်လက်မှတ်ပေးတော့မယ်ဟော really nice နော် really nice ပုံမှန်ရာသီဥတုတစ်ခုကနေလုံးဝအေးခဲတဲ့ရာသီဥတုတစ်ခုရောက်နေတယ်လို့သူပြောင်းသွားတယ်အားလုံးမင်္ဂလာပါကျွန်တော် design story ကနေကြိုဆိုပါတယ်ဒီနေ့ကကျွန်တော်မျှဝေမယ့်အကြောင်းအရာကကျွန်တော်တို့ Adobe software update ပေါ့နော် version အသစ်တွေမှာဘာတွေထူးထူးခြားခြားတွေပါလာလဲဘာတွေအရန်လွယ်ကူပြီးအရန်မိုက်တဲ့ features တွေပေါ့နော်အဲ့ဒီအကြောင်းအောင်ကျွန်တော်မျှဝေမှာဖြစ်ပါတယ်ကျွန်တော်တို့ကကျွန်တော်ဆိုရင် Adobe 5.5 ပေါ့နော်တက္ကရာ2000ခုနှစ်မှာ Adobe 5.5 နဲ့ graphic design ကိုစတင်လာတာပေါ့နော်အဲ့တော့2000ခုနှစ်ဆိုတော့အခု22နှစ်ကြာပါပြီ22နှစ်မှာကျွန်တော်အရင်တော့ကျွန်တော်စတင်ခဲ့တဲ့ Adobe software နဲ့အခု Adobe software တခြားစီကိုဖြစ်သွားတယ်ကျွန်တော်အခုဒီကျွန်တော် design story မှာเนาะအများအားကြီးစုလေ့လာနေတဲ့လူငယ်တွေထဲမှာလည်းတချို့ကလေးတွေက Adobe အရင်တော့ version အောင်းလေးတွေပဲသုံးနိုင်ကြတယ်အသစ်ကိုမသုံးနိုင်ဘူးတချို့ကလည်းဆက်ကောင်းရင်လည်းမသုံးတာတချို့ကတော့ဆက်ကမလိုက်နိုင်တော့လို့ software ကို upgrade မလုပ်နိုင်တာပေါ့နော်အဲ့တော့ဘယ်လိုပဲဖြစ်စေပေါ့နော်အဲ့တော့နောက်ပိုင်း version တွေမှာအရန်မိုက်တဲ့ကျွန်တော်လည်းအရန်ကြိုက်တဲ့ပေါ့နော်ဟာလေးတွေ function လေးတွေ features တွေကျွန်တော်လည်းနည်းပြသွားမယ် okay ဒီနေ့ကကျွန်တော် video မရိုက်နိုင်ဘူးเนาะတခါတည်းကျွန်တော်မီးပြတ်နေတော့အဲ့တော့ second record လုပ်ပြီးကျွန်တော် video လုပ်ရတော့မှာဘာမှမတတ်နိုင် okay ကျွန်တော်ပြောချင်တာ edit ထဲမှာ sky replacement ဒီကအရန်မိုက်ပါတယ်เนาะအရန်မိုက်တယ်ကောင်းကြီးကိုကောက်ပြီးပြင်ချလိုက်တယ်ဘာမှလုပ်ဆရာမလို့ကျွန်တော်ကကျွန်တော်ပန်တူးတွေနဲ့ selection တွေမှတ်ပြီးတော့ကျွန်တော်တို့ကကောင်းငင်ကိုပြင်ချင်တယ်ဆိုရင်အမနည်းလိုက်ပြင်ရတာအခုတော့ तू ကဘာမှမလုပ်နဲ့ကြိုက်တဲ့ဟာယူပြီးတော့တစ်ချက်နှိပ်လိုက်ရင်ပြီးသွားပြီเนาะတခုတော့ရှိတာပေါ့ဒီဘက်က day sin ဖြစ်ပြီးတော့ကောင်းငင်ကိုတော့ night sin ဒီလိုမျိုးကြီးတော့သွားမထိန်တယ်ပေါ့နော်အဲ့လိုထိန်မယ်ဆိုရင်တော့ကျွန်တော်တို့ဒီဘက်ကဟာကိုပါညဖြစ်ညပုံစံဖြစ်သွားအောင်ကျွန်တော်တို့color grading ပြန်ကစားရတာပါပေါ့နော် okay ဒီထဲမှာကျွန်တော်တို့ Adobe ကဒီထဲမှာ default ပါတဲ့ကောင်းကင်တွေအများကြီးပါပဲဒါပေမဲ့ကိုကြိုက်တဲ့ကောင်းကင်ကိုထည့်ကျင်တယ်ဆိုရင်လည်းရပါတယ်Gumbo Sky ဒီကနေပြီးတော့ import image ဆိုပြီးတော့ထည့်သွားလို့ရတယ်เนาะ okay ကျွန်တော်နောက်တစ်ခုက cancel ကျွန်တော် okay cancel လို့တော့ဒါဆိုဒီမှာကြည့်ကျွန်တော်လုံးဝမယ့်ဟာတွေသူအကုန်လုံးလုပ်ပြီးသွားတယ်เนาะ foreground color ဘာညာခုကအကုန်လုပ်ပြီးသွားတယ် folder တစ်ခုနဲ့เนาะဒါအောင် okay နောက်တစ်ခုကကျွန်တော်တို့နောက်ပိုင်း software version တွေမှာကျွန်တော်အခုဒီနေ့ပြောမယ့်အချိန်မှာ2020 version ကျမှအသစ်ပေါ်လာတဲ့ဟာတွေကြီးပဲမပြောဘူး2020 2021 2020ဒီနောက်ပိုင်းမှာထွက်တဲ့ Adobe software တွေမှာကောင်းတဲ့ဟိုဟာတွေပေါ့နော်အချက်လေးတွေကိုကျွန်တော်ပြောမှာဖြစ်ပါတယ်ပြီးတော့နောက်တစ်ခုကကျွန်တော် Adobe Photoshop ကိုပဲဒီနေ့ပြောမှာဖြစ်ပါတယ်နော် okay select ထဲက sky ဆိုတာလေးပါလာတယ်အရင်တော့ subject ပဲပါတယ်ကျွန်တော်တို့စတင်နေတော့ဒါတွေဘာမှမပါဘူး focus area လည်းမပါเนาะအခုတော့ဒါတွေတိုးလာတယ် subject ဆိုရင်ကျွန်တော်တို့ရှေ့မှာရှိတဲ့ foreground ဒီ focus ထားပြီးလူပုံရိုက်ထားတာမျိုးဆိုရင် background ကိုဖြတ်ချင်တယ်ဆိုရင်ဒါနှိပ်လိုက်ရင်တော်တော်လေးလွယ်ကူပါတယ်เนาะနောက်တစ်ခုက sky ပေါ့เนาะဒါ select sky ဆိုတာ ਨੇ သူဒီကောင်းငင်ရဲ့ area ကိုသူ select မှတ်ပေးမယ်အရန်လွယ်သွားပြီပေါ့เนาะ okay နောက်တစ်ခုကကျွန်တော်တို့ object selection tool ဆိုတာကျွန်တော်ထင်တယ်ဒါက2021မှာမပါသေးဘူးထင်တယ်နောက်ဆုံးကျမှပါလာတယ်တွေ့ရပဲเนาะ w အရင်တော့ magic ones တို့ပါတော့နဲ့တွဲပါလာတဲ့ဟာပေါ့နော်ဒီမှာဆိုရင် magic ones တို့ quick selection အဲ့မှာ object selection တို့နော်အရင်မိုက်တဲ့ဒီကောင်ကဥပမာအားဖြင့်ဒီမှာကြည့်ပါဒီမှာကြည့်သူ object တွေအားလုံးကိုသူ highlight ခွာလေးနဲ့ display ပြတယ်တစ်ချက်နှိပ်လိုက်တာနဲ့သူကဆက်လက်မှတ်ပေးတော့မယ်တစ်ချက်နှိပ်လိုက်တာနဲ့ဆက်လက်မှတ်ပေးမယ်အရင်မိုက်ပါတယ်နော်အရင်မိုက်ပါတယ်အဲ့လိုမဟုတ်ဘဲနဲ့ကျွန်တော်တို့ကဒီလို၄တောင်းနဲ့ဒီလိုမှတ်မယ်ဆိုရင်အဲ့ဒါမှာ object ကျွန်တော်ကြည့်ပါနှစ်ခုရှိရတဲ့အတွက်နှစ်ခုဆက်လက်မှတ်ပေးနော်အရင်မိုက်တယ်နော်အဲ့တော့ဒီနောက်ပိုင်း Adobe software Photoshop ပေါ့နော်2020မှာဒီလို function တွေအရင်ပါတော့အလုပ်လုပ်ရတာပုံမြန်တာပေါ့ဗျာနော်
ခုကကျွန်တော်ရှေးအောင်ဓာတ်ပုံတွေပေါ့နော်ရှေးအောင်ဓာတ်ပုံတွေ black and white ကိုကျွန်တော်တို့ black and white ဓာတ်ပုံလေးတွေကို color ထည့်ရပါပေါ့နော်အရင်တော့ဆိုရင်တော့ကျွန်တော်တို့ဒီလို color ထည့်ဖို့ဆိုတာတော်တော်ကိုအချိန်ကြီးအများကြီးပေးပြီးတော့ဓာတ်ပုံတစ်ပုံပြင်ရတာပေါ့ဗျာအခုတော့ click တစ်ချက်ပဲနေရတော့တယ်အဲ့ဒါကလည်းအရင်မိုက်တဲ့ features ပေါ့နော်အဲ့တော့ဒီ features ကိုမပြောခင်ကျွန်တော်တို့ neural filter ဆိုတာအရင်ဒီ2021ကစပြီးတော့ဟိုလူတွေအားလုံးစိတ်ဝင်စားတဲ့နော် designer graphic designer တိုင်းအားလုံးစိတ်ဝင်စားတဲ့ filter တစ်ခုဖြစ်လာတယ်သူကလည်းအများကြီးတစ်ဖြည်းဖြည်းကောင်းလာတယ်ပေါ့နော်သူ့ဟာတွေကတချို့ဟာတွေဆိုရင် beta version မရှိသေးတယ်ဒါပေမဲ့တော်တော်လေးကိုအဆင်ပြေတယ်နော်နောက်ပိုင်းဆိုပိုတော့ကောင်းလာနိုင်တယ်ပေါ့နော် okay neural filter ကိုကျွန်တော်သွားမယ် neural filter မှာကျွန်တော်တို့ colorize လာရှိပါတယ်နော် colorize လာရှိကျွန်တော်အရင်တော့ skin smoothing လို့ပါလို့ပြောခဲ့ဘူးပဲเนาะအဲ့ဒီအကြောင်းတော့ကျွန်တော်မပြောတော့ဘူးကျွန်တော်ကျန်တဲ့ဟာလေးတွေပြောပြမယ်အရင်အသုံးတဲ့ပါတယ်เนาะ okay colorize ကိုကျွန်တော် click တစ်ချက်နှိပ်လိုက်မယ်ဒီမှာ processing on device ပြီးသွားပြီဘယ်လောက်လွယ်လဲဗျာစဉ်းစားကြည့်တော့เนาะအရင်မိုက်တဲ့ features ပါအရင်မိုက်ပါတယ်ဥပမာအားဖြင့်ဒါဆိုရင်သူ့ရဲ့ background မှာလားတစ်ပင်ရှိမှန်းသူ auto တည်တယ်ပေါ့เนาะအစိမ်းအောင်ထည့်သွားတယ်ပြီးတော့ blur ပဲเนาะသူနောက်က double feeder ပါပြီဗျာအဲ့မှာကျွန်တော်ဒီမှာဆိုရင်တချို့နေရာလေးမှာအင်ကြီးကမနေဘူးဖြစ်နေတယ်เนาะတွေ့ရเนาะတချို့ဒီဘက်မှာအင်ကြီးအနေတော့တချို့နေရာတွေမနေဘူးဖြစ်နေတယ်အဲ့ဒါလေးတွေကိုပြင်လို့ရပါတယ်ကျွန်တော်တို့ကျွန်တော်ဒီမှာ click တစ်ချက်နှိပ်လိုက်မယ်เนาะ click တစ်ချက်နှိပ်လိုက်မယ်နေအောင်ဆိုတော့เนาะနေအောင်ကြည့်ပါနော် okay ကျွန်တော်ကဒီနေရာကိုလဲ sorry ဒီဘက်မှာထောက်အောင်ပါနော်ဒီမှာလဲနေမယ်နားလေးရော okay ဒီအောက်ပိုင်းဟောပြန်လွယ်ရဗျာကဲစဉ်းစားကြည့် okay နောက်တစ်ပုံလုပ်ပြမယ်ကျွန်တော်နော်နောက်တစ်ပုံလုပ်ပြမယ် okay ဒီပုံကြည့်ပါနော်အမှားဆိုရင်ကျွန်တော် neural filter colorize အရင်မိုက်တယ်နော်အရင်မိုက်တယ်ကျွန်တော်ဘာမှမလုပ်ကြမလို့လုံးဝအရင်တော့ဆိုရင်ကျွန်တော်တို့ဟိုရှေးတော့ဓာတ်ပုံလေးကိုကာလာလေးတွေထည့်ဟိုဓာတ်ပုံလေးတွေပြက်နေရတဲ့ရှိသေးတယ်နော်စေးသားကြီးကွာနေရတော့ light free အသေးအတန်ကိုပြင်ရတာအခုတော့ဘာမှမဟုတ်တော့သူကရှင်းလုံးဝကိုအရင်ယူလွယ်ကူသွားတယ်ပေါ့နော်တခုတော့ရှိရတချို့ပုံလေးတွေကတော့အဲ့လိုမျိုး object နှစ်ခုပါတာသုံးခုပါတာဆိုရင်တော့ပြီးတော့ဟိုသူ့ရဲ့ AI ကသူကဒါဆိုရင်နှက်ခမ်းဆိုရင်နှက်ခမ်းဆိုရင်သူကအနီရောင်ဆိုရင်မျက်လုံးဆိုလည်းသူ့ရဲ့ပါတယ်သူက auto တွက်ပြီးတော့ထည့်သွားတယ်ဥပမာအသက်ကြီးတဲ့လူတယောက်ဆိုရင်သူစပင်းကိုအနက်အောင်မပြောင်းတော့ဘူးအယောင်ဖေးမလုပ်ဘူးသူရွှေရောင်လို့ပါလို့ထည့်သွားတယ်နော်အဲ့လိုကြီးတော်တော်လေးအဆင်ပြေပါတယ်နော် okay နောက်တစ်ခုကျွန်တော်တို့နောက်တစ်ခုကပါတယ် deep blur ပေါ့နော် depth blur ပေါ့DOF double of field လို့ခေါ်တယ်ကင်မရာမှာဆိုရင် aperture မှာကစားတဲ့အရာပေါ့နော်ဘယ်နေရာကို focus ထားမယ်ရိုက်လိုက်တဲ့အခါမှာနောက်က background ကဝါသွားတာတော့ဝင်သူ့ရဲ့အရှိကဝါသွားတာအဲ့ဒါကိုကျွန်တော်တို့ DOF ပေါ့နော် double of field လို့ခေါ်တယ်ဒီပုံမှာဆိုရင်ကျွန်တော်တို့အဲ့ဒါလည်း neural filters တွေကနော် depth blur ဆိုပါတယ်ဒီကောင်က beta version မှာတော့တော်တော်လေးအဆင်ပြေတယ်တော်တော်လေးကောင်းတယ်လို့ပြောလို့ရတယ်ဗျနော်တော်တော်လေးကောင်းတယ်လို့ပြောလို့ရတယ်သူ့ရဲ့ depth blur ကိုကျွန်တော် online တယ်သူကဒီမှာတော့ depth for focal distance 25လို့ပေးထားတယ်ဒီ unit တော့ကျွန်တော်စာမဖတ်ရသေးဘူးဒီ25ကဘယ်ပုံမှာ unit ထားရတယ်ပေါ့နော်အဲ့ဒါတွေတော့ကျွန်တော်မဖတ်ရသေးဘူးဒီမှာဆိုရင် processing on device ကျွန်တော်ဒီပုံကနေနည်းနည်းလေးကြီးလို့လားမသိဘူး okay ဒါဆိုရင်ကြည့်လိုက်သူက25မှာသူက focus ထားတာရယ်25မှာ focus ထားတော့ကျွန်တော်လွယ်နေပါတော့လွယ်နေဥပမာအားဖြင့်ကျွန်တော်ထားပါတော့16လို့ကျွန်တော်ပေးလိုက်မယ်16ဆိုရင်ဘာဖြစ်လဲလူကနည်းနည်းလေးတော့ကြည့်ရဒါပေမဲ့ဒီမျက်နှာလေးဆိုရင်သိမကြည့်ဘူးเนาะ54ဆိုရင်သူဟိုဘက်ကိုသွားကြည့်လိုက်မယ်ဒီနေရာတွေသွားကြည့်လိုက်မယ်တွေ့လားเนาะဒီတဲ့အိမ်မှာကြည့်ပြီးလူတွေကဝါပါတယ်သူကဒီနေရာ focus ထားရတဲ့အတွက်အနောက်ကလည်းဝါမယ်ရှေ့ကလည်းဝါမယ်အဲ့ပုံစံပေါ့နော် focal range ကတော့ဘယ်လောက်ထိဒီကျဲမလဲပေါ့နော်ကျွန်တော်တို့ focus ထားတဲ့ area ဘယ်လောက်ကျဲမလဲကျဲ
နော်နောက်တစ်ခုကဒီမှာ focus subject ဆိုတာရှိတယ် focus subject ကဘာလို့ဒိတ်ပဲလဲဆိုတော့ကျွန်တော်တို့ select ရ subject လောက်လိုက်ရင်ဘယ်နေရာကို select မှတ်လဲအဲ့နေရာပေါ်မှာသူက focus ထားပေးမှာ okay ဒါအောင်နှိပ်ကြည့်အောင် okay နော်ဒါဆိုရင်သူဒီ subject area ကြီးတစ်ခုလုံးကိုသူ focus ထားပြီးတော့ကျွန်တော်တွေတော်တော်များဝါလိုက်တယ်ဒီနောက်မှာ background မှာသူပိုဝါသွားတယ်တကယ်လို့ရှင်းကြည့်နေဆိုရင်ကျွန်တော်ဒါတစ်ချက်နှိပ်လိုက်ဒါဆိုရင် background ကနည်းနည်းကြည့်တယ်ဒါဆိုရင်ပိုဝါသွားတယ်နော် okay ဒီလိုမှမလုပ်သေးဘူးဆိုရင်ကျွန်တော်တို့နောက်တစ်မျိုးလုပ်လို့ရတယ်ဒါကိုပြန်ပိတ်ထားပြီးတော့ကျွန်တော်ဒီပုံမှာကျွန်တော်တို့ focus အဓိက point ကိုပြချင်တဲ့နေရာဥက္ကဒီသူတို့ရဲ့မျက်နှာဆိုပါတော့ကျွန်တော်ဒီနေရာကိုနှိပ်လိုက်ကြည့်လိုက်နော်ဒီနေရာအဓိကကြည်သွားတယ်ကျွန်တော်နေရာလေးလိုက်ဝါသွားတယ်ဥပမာကြည်တဲ့နေရာကိုလည်းနည်းပူကျခြင်း focal range ကိုကစားလို့ရတယ်နော်ဒါတော့14ဆိုနည်းနည်းပူပြီးကြည်တဲ့နေရာပိုများလာတယ် okay အဲ့မှာဒီမှာ temperature တွေရှိတယ်เนาะကစားလို့ရတယ်ဆိုအဲ့ဒါကျွန်တော်မပြောတော့ဘူးအဓိကကျွန်တော်ဒီနေ့နည်းနည်းထပ်ပြောပြချင်တာကဒီ beta version မှာတော့တော်တော်လေးကောင်းတယ်ဆိုတဲ့အရာဘာလဲဆိုတော့output depth map only ဆိုပြီးကျွန်တော်တို့ကယူလို့ရတယ်เนาะအဲ့ဒါဘယ်နေရာမှာအသုံးတည့်လဲဆိုတော့เนาะကျွန်တော်ဒီမှာ new layer ပေါ့เนาะဘယ်နေရာမှာအသုံးတည့်လဲဆိုတာကျွန်တော်ပြမယ်သူကဘယ်လိုချိန်လဲတော့မသိဘူးဒီ focus area တွေကเนาะဒီအနည်းဆုံးပေါ့เนาะဟိုဘက်ကကောင်းငင်အဝေးဆုံးပေါ့နော်ပြီးရင်ဒီဘက်မှာတောင်ကနည်းနည်းပိုဝေးမယ်ပိုပြီးနီးလာမယ်ဖြည်းဖြည်းပိုနီးလာမယ်အနည်းဆုံးနေရာနော် focus area ကိုသူကအမဲအောင်ပြတယ်ကျွန်တော်ကအဲ့ဒါကိုလေ control i နဲ့နော် control i ဆိုတာပြောင်းပြန်လုပ်တာနော်control i sorry ဟုတ်တယ်နော် control i နဲ့ပြောင်းပြန်လုပ်လိုက်ရင်အနက်ကလုံးဝအနက်ကအဖြူဆုံးဖြစ်သွားပြီးတော့အဖြူဆုံးကအနက်ဖြစ်သွားမယ်ဟုတ်ကဲ့နော်အဲ့ဒါဆိုရင်ကျွန်တော်ဘာလုပ်လို့ရလဲဆိုတော့တစ်ချက်ပြမယ်ကျွန်တော်လောလောဆယ်ဒီပုံကိုကျွန်တော်က save on computer ကျွန်တော် new folder ဖွင့်လိုက်မယ်ဗျာ couple ပေါ့နော် couple ကျွန်တော်လည်းအကျင့်ပါတယ်ဒီဘာဖြစ်လို့သူပြောင်းလိုက်တဲ့ပုံစံကPhotoshop version အသစ်မှာသူကဟိုဟာနဲ့တူသွားတယ် Illustrator နဲ့တူသွားတယ် save as နှိပ်မယ်ဆိုရင်ကျွန်တော်တို့ export jpeg တို့ png တို့သိမ်းလို့မရတော့နော်အဲ့တော့ကျွန်တော်ဒီမှာအကျင့်ပါတယ်ကျွန်တော် upgrade လုပ်တာသိမကြသေးတော့ export နဲ့ပဲဟို Illustrator မှာလို့ပဲ export as ဆိုပြီးတော့ file ဒီမှာ jpeg လား zip file လားပါကြအဲ့လိုရွှေ့ရတာပေါ့နော်အဲ့ပုံစံဖြစ်သွားတယ် okay ကျွန်တော်ဒီဟာကို export အဲ့တော့ဟို new folder ထဲမှာကျွန်တော် couple png ဆိုပြီးတော့တင်လိုက်မယ်နော် okay ပြီးတော့ကျွန်တော်ဒါပိတ်လိုက်မယ်ဒါပြန်ဖွင့်လိုက် okay save as နော် new folder system မှာကျွန်တော်နှောက်ကနာမည်ပေးခဲ့တာ couple နော် couple အဲ့ဒီနာမည်လေးတော့မှတ်တာပြီးတော့ underscore depth ကျွန်တော် save as ပဲနှိပ်ပြန်user experience ချိန်ရတာပဲတတ်နိုင် Facebook okay နော်ကျွန်တော်ဒီမှာ couple ပေးထားရင်ကျွန်တော်က couple couple depth နော် couple depth ဒီနာမည်ဒါလေးတော့မှတ်တာနော် underscore နော် dash mode okay ကျွန်တော် save လုပ်လိုက်အဲ့တော့ဒါကဘာလို့ပို့လို့လဲဆိုရင်တစ်ချက်ကြည့်အောင်ကျွန်တော်ဒီမှာဒီနှစ်ခုရှိရနော်အဲ့တော့ကျွန်တော် Facebook ကိုသွားမယ်နော် Facebook ကိုသွားမယ်ကျွန်တော်ဓာတ်ပုံတင်မယ်ကျွန်တော် new folder system မှာဒီနှစ်ခုလုံးကိုကျွန်တော် open နော်အဲ့ပြီးတော့ဒီမှာကြည့်ပါဒီနှစ်ခုကိုသူတင်နေတဲ့အချိန်မှာ post ဆိုတာပေါ်နေပြီနော်နှိပ်လိုက်ပါနဲ့မနှိပ်နဲ့ရန်လေးခဏလားခဏလေးစောင့်ကြည့်လိုက်သူဒါကိုဘာဖြစ်သွားမလဲ 3D photo ဖြစ်ပြောင်းပေးသွားလိုက်မယ်နော် 3D photo ဖြစ် creating 3D photo really nice နော် really nice နော်အဲ့တော့ကျွန်တော်တို့ဒီ depth လာကအသုံးလို့ဒါလေးတွေသုံးလို့တဲ့တယ်အဲ့တော့ Facebook မှာအဲ့လိုမျိုးသုံးလို့တဲ့တယ်ကိုကဓာတ်ပုံမှာဟိုဝါးချင်တယ်ဆိုရင်တော့ကျွန်တော်တို့က new filter ထဲမှာကျွန်တော်တို့ခဏက output only ဆိုတာတော့တွားပြီးမလုပ်နဲ့ပေါ့နော်ဒီဒါကိုမနှိမ့်နေပေါ့နော်ဟိုမှာကျွန်တော်ဝါးချင်တဲ့နေရာကဒီဟို focus ထားတယ်
နော် processor device ခဏစောင့် okay နော်အဲ့ဒါဆိုရင်ကျွန်တော်ဒီအောင်မယူနဲ့ပေါ့နော်မယူဘဲနဲ့ okay နေလိုက်ရင်ကျွန်တော်တို့ဒီမှာ new layer ခေါ်သွားပြီးတော့သူလုပ်ပြီးသွားတယ်နော်Facebook မှာတင်ကျင်တယ်ဆိုရင်တော့ဟနောက်မှာကျွန်တော်ပြောလို့3 photo နဲ့တင်ကျင်တယ်ဆိုရင်တော့ဟနောက်ဟာကို Facebook ပို့ပြီးရင်ကျွန်တော်တို့အနည်းဆုံး focus area ကိုအဖြူဆုံးထားအဝေးဆုံးဟာ black ထားပေါ့နော်အဲ့ပုံစံနဲ့ 3D photo လေးလုပ်လို့ရပါတယ် okay ကျွန်တော်တို့နောက်ထပ်အသုံးတဲ့အရာလေးတွေပြောပါဆိုရင်ဒီ new filters ပေါ့နော်အဲ့ဒါမှာ landscape mixer ရှိတယ်နော် landscape mixer ကျွန်တော်အဲ့ဒါ online ပဲ okay ပြီးရင်သူကဒီ preset ထဲမှာသူပြထားရရှိရပေါ့နော်သူပုံတွေကသူကတော့ landscape ဖြစ်လို့ landscape ပုံတွေပြထားရပေါ့နော်အဲ့မှာဥမာတော့ကတော့ကျွန်တော်ဒီမှာဆိုရင်ဒါရေခဲတောင်ကြီးလို့ပေါ့နော်တော့ကစောင်းနှွေးကြီးပေါ့အရင်အေးနေတဲ့အချိန် okay ကျွန်တော်ဒါကိုတစ်ချက်နေလိုက်so သူကတော့တကယ်ဟိုရေခဲတောင်တဲမှာရောက်နေတဲ့ကာလာမှုတွေနော်နှင်းနေပြောင်းချသွားတယ်ပေါ့နော်ဒါလည်းတော်တော်လေးတော့ကောင်းတယ်ဗျတော်တော်လေးကောင်းတယ်လို့ပြောလို့ရတယ်okay ကျွန်တော်ဒါလည်းထုံးစံတိုင်းပဲပေါ့နော် new layer နဲ့ဘာသာလုပ်မလားကျွန်တော်ဒါမလုပ်သေးဘူး cancel နေလိုက် okay ကျွန်တော်နောက်တစ်ခုတော့ပြမယ် okay ဒီပုံမှာလည်းတူတူပဲကျွန်တော် filter တွေက new filters ကျွန်တော်ဒီ landscape mixer ပေါ့နော် landscape mixer မှာကျွန်တော်ပြောင်းကြည့်လိုက်မယ်ကြည့်ပါနော်လုံးဝသူလုံးဝဟိုကျွန်တော်ဒီမှာဒါလေးကိုပြန်အောင်လိုက်မယ်တခြားစီဖြစ်သွားတယ်နော်တခြားစီဖြစ်သွားဟိုပုံမှန်ရာသီဥတုတစ်ခုကနေလုံးဝအေးခဲတဲ့ရာသီဥတုတစ်ခုရောက်နေတယ်လို့သူပြောင်းသွားတယ်နော်ပြောင်းသွားတယ်အဲ့တော်တော်လေးကောင်းတယ်လို့ပြောလို့ရတယ်ဗျဒီမှာဆိုရင်တော့တခုပြောလို့ရတာဒီပုံနဲ့ပြင်လို့ရတယ်လို့ဒီမှာလည်းပြင်လို့ရတယ်ဟိုမှာ sunset နေဝင်ချိန်လား spring ဆိုရင် maybe ဟာ spring နွေဦးရာသီပေါ့နော် summer ဆိုရင်နွေရာသီ autumn ဆိုရင်ဆောင်းရာသီ okay ဒါတွေလုပ်လို့ရတယ်ပြီးရင်ဒီမှာရှိတယ်ဟာ preserve of subject ပေါ့နော် preserve subject ကဘာလဲဆိုတော့အဲ့ဒါလေးတူတူပဲဒီ select ထဲက subject ဆိုပြီးတော့နှုတ်လိုက်ရင်ဘယ်နေရာကို select မှတ်လဲပုံမူတည်သွားတယ်နော် preset subject ကကျွန်တော်တို့ဒီကောင်တစ်ချက် online မယ်ဆိုရင်အဲ့ subject area ကိုတော့သူကဒီ effect တွေကိုမထည့်ပေးတော့နော်မထည့်ပေးတော့တဲ့အတွက်ဒါ online နောက်တစ်ခုဒီမှာပါ on လို့ရတဲ့တခုထွက်လာတယ်နော် okay ကျွန်တော်တို့ပြီးအောင်ကြည့်အောင် okay ဒီမှာကြည့်ဒီ subject area ကသူကဒီ subject area ကိုသူကဘာမှမပြောင်းတာအဲ့တော့ဒီမှာကြည့် harmonize subjects ဒါကို online မှာဆိုရင်သူကပြောင်းထားတဲ့ area နဲ့မပြောင်းလိုက်တဲ့ area ကိုပြန်ညှိပြီးသွားတယ် color grading ရောဘာတွေရောတော်တော်များများကိုပြန်ညှိသွား okay ဗျာကျွန်တော်တို့ဒီနေ့ကတော့ဒီ Adobe ရဲ့နော် Adobe software တွေရဲ့နောက်ပိုင်း version တွေမှာအရန်ကောင်းလာတဲ့ function တွေအကြောင်းကိုဒီနေ့က Photoshop ပေါ့နော်တစ်ပိုင်းပေါ့ပြောပြတာဖြစ်ပါတယ်အဓိကပြောရတဲ့ကျွန်တော်ရဲ့ရည်ရွယ်ချက်လေးကတော့မသုံးနိုင်တဲ့သူတွေကသုံးချင်လောက်အောင်နော်အလုပ်ကြိုးစားဖို့လိုတာပေါ့ကိုက2020တင်နေတယ်ဒါပေမဲ့ကိုယ့်ရဲ့ဆက်ကမနိုင်ဘူးပေါ့နော်2020ကလည်းအနည်းဆုံးသူ recommend ပေးတာ memory 8GB လောက်ရှိမှရမယ်လို့ပြောတယ်သူကအဲ့တော့ကိုယ်စနဲ့မနိုင်ဘူးဒါကိုကြည့်ဒီဗီဒီယိုကြည့်ပြီးတော့စိတ်သက်ကျသွားဖို့ကျွန်တော်ကမျှဝေတာမဟုတ်ဘူးဒီလိုသုံးနိုင်အောင်ငါရအောင်ကြိုးစားမယ်အလုပ်ကြိုးစားမယ်ပတ်စံစုမယ်နောက်ဘယ်နှစ်ဆိုရင်နောက်တစ်နှစ်ဆိုရင်ဝယ်နိုင်ရမယ်နောက်ဆုံးversion တွေသုံးနိုင်တဲ့ဆက်မျိုးပေါ့နော်အဲ့လိုမျိုးစိတ်မျိုးထားပြီးတော့အလုပ်ကြိုးစားကြပါပညာလည်းများများသင်ယူပါအားလုံးကျမရဲ့ view site ပါဆက်ရ view site ကြပါကျေးဇူးတင်ပါတယ်ခင်ဗျာ